မတ်လ၈ရက်နေ့နေ့လယ်တနာရီကမန္တလေးမြို့35လမ်း85လမ်းကညထောင်ကျောင်းတိုက်ကိုရဲနဲ့စစ်တပ်ကပိတ်ဆို့ထားပေမဲ့ညထောင်တပိတ်စစ်ကြောင်းဆက်လက်ချီတက်ခဲ့ပြီးစစ်အာဏာရှင်ဆက်ကျင်ရေးအတွက်ဆန္ဒပြခဲ့ကြပါတယ်။တပိတ်စစ်ကြောင်းမှာတန်ခါအင်အား100ကျော်လူအင်အား900ကျော်ပါဝင်ခဲ့ပြီး36လမ်း86လမ်းကနေ38လမ်း86လမ်း38လမ်း86လမ်းကနေညထောင်ကျောင်းတိုက်အထိလက်လဲချီတက်ခဲ့ကြတာပါ။နှွေဦးတော်လိုင်းအေးမှာအာဏာသိမ်းစစ်ကောင်စီပြုတ်ကြတဲ့အထိတိုက်ပွဲဝင်သွားကြဖို့လိုအပ်တယ်လို့ဘာကတအဖွဲ့ဝင်တဦးကပြောပါတယ်ကျွန်တော်တို့ဒီစစ်အာဏာသိမ်းတဲ့တရက်နေ့ဒီဘက်တရက်နေ့ကစပြီးတော့ကျွန်တော်တို့ဒီစစ်အာဏာသိမ်းမှုလက်မခံကြောင်းစစ်အာဏာရှင်စနစ်တိုက်ဖြတ်ဖို့ဆန္ဒပြပွဲတွေနေ့စဉ်ရက်ဆက်ဖြစ်လာခဲ့တယ်အခုဆိုဆိုရင်လည်းအချိန်တလားကျော်ကြာသွားပြီဖြစ်တယ်ဒီနေရာမှာကျွန်တော်တို့ကစစ်အာဏာရှင်စနစ်ကိုအပြည့်ပြတ်တိုက်ထုတ်ဖို့ဆိုရင်ဒီပြည်သူလူထုတည့်ရလုံးចောင်းသားတွေလုံသားတွေလယ်သမားတွေအဖိနှိတ်ခံပြည်သူလူထုတည့်ရလုံးစုစုစည်းစည်းညီညီညွတ်ညွတ်တိုက်ပွဲဝင်သွားဖို့လိုအပ်တယ်ပေါ့ဒီ2021နှစ်ရွေးဦးတော်လှန်ရေးဆရာနာရှင်စနစ်စန့်ကျင်တိုက်ဖြတ်ရေးတိုက်ပွဲမှာကြာဆုံးသွားတဲ့အာဇာနည်ရဲဘော်တွေပြည်သူတွေလူငယ်တွေပြည်သူတွေကိုကျွန်တော်တို့အရန်လေးစားကုန်ယူနေကြအောင်ပြောချင်တယ်ပြီးရင်သူတို့ကြာဆုံးသွားတဲ့ရဲဘော်တွေအတွက်ကျွန်တော်ကဒီတိုက်ပွဲကိုနိုင်နိုင်အောင်တိုက်မှာဖြစ်မယ်ဆိုတဲ့ယုံကြည်ချက်ခိုင်မာနေဖို့လိုအပ်တယ်။ဖန်စီကန်ပြည်သူတွေအတွက်ကြာဆုံးရဲဘော်တွေအတွက်ကျွန်တော်ဒီတိုက်ပွဲကိုလူခုတဲ့ပို့ပြီးစုစုစည်းစည်းညီညီညွတ်ညွတ်တိုက်ပွဲဝင်သွားဖို့လိုအပ်တယ်လို့ကျွန်တော်တို့ခိုင်ခိုင်မာမာဟိုရက်တည်ဖို့လိုအပ်တယ်ပေါ့ဗျာ။ဟုတ်ကဲ့ဆက်လက်တိုက်ပွဲဝင်သွားဖို့လိုအပ်ပါလား။နီလေနနာအီမှာတပိတ်စစ်ကြောင်းကိုများတော်ကြောင်းလိုက်မှာပဲပြန်လဲအဆုံးသတ်ခဲ့ကငင်းချမ်းစွာလူစုခွဲခဲ့ကြပေမဲ့ညနေ3နာရီဝင်းကျင်မှာတော့များတော်ကြောင်းလိုက်အနီးမှာရဲနှစ်တပ်ကပစ်ကပ်ဖမ်းဆီးမှုတွေပြုလုပ်နေပါဗါးမန္တလေးမြို့မှာမေလ၈ရက်နေ့မနက်ကစတင်ပြီးစစ်မှုတပိတ်အင်ဂျင်နီယာစစ်ကြောင်းများအပြင်ရက်ကွက်အတွင်ကထိုင်တပိတ်တွေကိုလည်းဆက်လက်လှုပ်ဆောင်နေကြပါဗါး